ဒီနေ့ဘရောက်တွေပွင့်တာနောက်ကြတယ်ဘရောက်ပန်းတွေကပုံမှန်ဆိုရင်တကူလားဆိုတာနဲ့တန်းပွင့်ကြတာဒါပေမဲ့ဒီနှစ်ကဘရောက်ပန်းပွင့်တာနောက်ကြတယ်ရာသီဥတုကြောင့်လည်းအများကြီးပါပါတယ်ဘာလို့ဆိုတော့ရာသီဥတုကအရန်ပူတယ်မိုးအရင်နှစ်တွေတုန်းကဆိုရင်တကြံမတိုင်ခင်မိုးပြေးလေးရင်လာတဲ့အတွက်ဘရောက်ပန်းလေးတွေပွင့်ကြတယ်ဒီနှစ်တော့ဘရောက်ပန်းတွေနောက်ကြမှာပွင့်တယ်ဘရောက်ပန်းတွေကသစ္စာမရှိတော့တာမဟုတ်ပေမဲ့ရာသီဥတုအခြေအနေမကောင်းတဲ့အတွက်ဘရောက်ပန်းတွေလည်းမပွင့်နိုင်ဘရောက်ပန်းလူတိုင်းကြိုက်ကြမယ်ထင်ပါတယ်ပန်းပန်လာကြိုက်တဲ့လူတိုင်းဘရောက်ပန်းကိုကြိုက်မယ်ထင်ပါတယ်ဘရောက်ပန်းကိုမကြိုက်တဲ့လူကတော့တကြံအောင်မချစ်တဲ့လူလို့တော့ကျွန်တော်ကမြင်တယ်ပန်းမပန်မဲနဲ့လှတဲ့ကောင်မလေးတွေရှိပြီမယ်ပန်းပန်လိုက်လို့နန်းဆန်သွားတဲ့ကောင်မလေးတွေလည်းရှိတယ်ဒီနေ့မှာတော့ပန်းမပန်မဲနဲ့နန်းဆန်နေတဲ့ကောင်မလေးနှစ်ယောက်ကိုကျွန်တော်ပြပေးမှာဖြစ်ပါတယ်အဲ့ဒါကတော့ဘိုဝါဟန်ကော့ကူရဲ့ဖီကာလေးနဲ့စန်းကြီးရဲ့အမအဖရိကလေးကိုဖောက်ပြပေးမှာဖြစ်ပါတယ်ဒီနှစ်ခုပါဒါလေးနှစ်ခုဖောက်ပြပေးမှာဖြစ်ပါတယ်ရင်းဆုံးဘယ်ဟာလေးဖောက်ရမလဲဆိုတော့စဉ်းစားကြည့်ရအောင်မယ်အင်းနီမီနီမာနီမောဒါလေးကိုရင်ဖောက်ပြရမှာဖြစ်ပါတယ်ကဲဖောက်ကြည့်မယ် let's go ထိုင်ကုန်လေးကတော့နှက်ခမ်းနေမဆိုးတာလည်းဟန်ကိုကူလို့ပြောပုံမှန်နိုင်ဒါတော့စမ်းကြည့်ရမှာဟုတ်ကဲ့ပြန်ပြပါလေထိုင်ကုန်လေးရင်ပြပေးမယ်ဒါထိုင်ကုန်လေးကတော့ဟန်ကိုကူနဲ့ထိုင်ကုန်ချင်းတူတူပဲဒါကဒီလေးချမယ်ပြီးတော့ဒါလေးကတော့ယူကြည့်ရဲ့စမ်းကြည့်ရဲ့အမယူကြည့်ပါဒါကတော့စစ်ဆိုတဲ့ပေါင်လေးမှရှိတယ်တော်တော်လေးလှတယ်ဘယ်လိုလေးတင်ထားတာပါဒါတော့စမ်းကြည့်ရမှယူကြည့်ဒါတော့သူ့ရဲ့ figure လေးပါဒါတော့သူ့ရဲ့ figure လေးပါဒါကတော့စမ်းကြည့်ရမှယူကြည့်ဒီလိုလေးရှင်းထားပြမယ်ဒါတော့နှခမ်းနီမဆိုတာလေဒါကတော့ဘိုဝါဟန်ခုတ်ကူအမျိုးလေးပေါ့နော်အခန်းနေမဆိုရတဲ့ဟန်ကုတ်ကူဒါတော့ကျွန်တော်ဒီနေ့ပြပေးမယ်ဘယ်တော့ပန်လေးမပွင့်ပါမနဲ့လှနေနေမင်းကလေးနှစ်ယောက်ပေါ့နော်ပြောချင်တာတော့ဒါလေးပါ